အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ကျွန်တော်တို့အခုဒါအကြောင်းအရာတစ်ခုကျွန်တော်တို့ပြောစီရင်တာဗောလေအဲ့ဒါကဘာလဲဆိုတော့ဟိုတနေ့က Tottenham Hotspur က Super Sunday မှာ Northern Forest ရဲ့ City Ground မှာ2-0 ဂိုးရှိနေနိုင်သွားတာဗောလေသူတို့ရဲ့အဓိကတိုက်စစ်မှု Hurricane တယောက်တည်း2-0သွင်းသွားတယ်တကယ်လဲ Spurs အသင်းအနေနဲ့ဂိုးသွင်းစွမ်းရည်ဂိုးသွင်းတဲ့အပိုင်းမှာတော်တော်လေးကောင်းတယ်ဒါပေမဲ့ကျွန်တော်တို့ Tottenham ရှိကနေ Antonio Conte အသင်းပေါ်ကိုမျောလင်းထားတဲ့ကစားပုတ်ကစားကွက်ကစားဟန်ဘာမှမရှိဘူးကိုရသွားတဲ့ကိုကလည်းပြ Spurs struggle ဖြစ်ရတယ်။နောက်ဒီရာသီမှာကျွန်တော် Tottenham Hotspur ကိုမျောလင့်ထားတဲ့ performance မျိုးအခုတပွဲမှမတွေ့ရသေးဘူး။နောက်တစ်ခုက Tottenham မှာ Hurricane ရှီကနေကိုရဖို့တေးကြတယ်ကိုအမြဲရနေပေမဲ့သူတို့ရဲ့အဓိကကစားမဖြစ်တဲ့ Son မနစ်က Premier League ရဲ့ top goal scorer ဖြစ်တဲ့23ဂိုးသွင်းထားတယ်။ဒါပေမဲ့အခုဒီနှစ်ရာသီကစားတဲ့၄ပွဲသလုံး so far မှာသူလုံးဝကိုခြေစုံမပြနိုင်ဘူးဗျာ။ဟိုထားပါတော့ပထမ Southampton နဲ့ပွဲမှာထားပေမဲ့အခုတပွဲလည်းမဟုတ်ဘူးနှစ်ပွဲလည်းမဟုတ်ကျွန်တော်တို့စောင့်ကြည့်တာကြားပြီ။အခုစစပေါင်း၄ပွဲကစားပြီးသွားပြီကစားပြီးသွားတဲ့၄ပွဲတလျှောက်လုံးမှာဆွန်ကိုနီးပြအန်တိုနီယိုကွန်တီကရစ်ချာလစ်ဆင်ပေါ့လေပထမပွဲကတော့ပွဲပယ်ရစ်ချာလစ်ဆင်ခံရလို့မလဲပေမဲ့ရစ်ချာလစ်ဆင်နဲ့ပြီးကစားခဲ့တဲ့၃ပွဲလုံးလေးလိုက်တယ်ရစ်ချာလစ်ဆင်ကမိနစ်60နဲ့80ကျော်များအမဲဝင်လာတယ်ဆွန်ရဲ့နေရာမှာပဲဝင်လာတယ်ဆိုတော့အခုပထမတစ်ပွဲကတော့ထားပါတော့ဆွန်ဆိုတဲ့ကစားမမျိုးကမိနစ်60အပြည့်ထားတာပြီးတော့အချိန်တိုင်းမှာဂိုးသွင်းစွမ်းရည်မြင့်တဲ့ဂိုးသွင်းနိုင်စွမ်းရှိတဲ့ကိုကိုချင်းချောက်နိုင်တဲ့ကစားမပဲဒါပေမဲ့ပြဿနာကဒီယာဒီမှာရစ်ချာလစ်ဆန်ကိုခေါ်လိုက်တဲ့အချက်ကစလို့ Tottenham Hotspur အသင်းမှာဆွန်ရဲ့ performance အများကြီးကျလာဆွန်နဲ့ဂိမ်းတွဲကစားတဲ့အပိုင်းတွေတော်တော်လေးပျောက်လာတယ်ဂိမ်းကလည်းတွဲကစားတဲ့အပိုင်းဆိုတဲ့အရင်တော့ကဆိုရင်တော့ဆွန်ကိုအမြဲကြည့်ပေမဲ့အခုကဘာဖြစ်လဲဆိုတော့ Tottenham ရှိမှာဘောလုံးအများဆုံးရတာကခလူဆော့စကီဗျာဘောလုံးရတာနဲ့ညာတာမန်ကခလူဆော့စီကိုပေးတယ်ခလူဆော့စီကဘောလုံးဆွဲထွက်တယ်ပြီးတာနဲ့တယောက်ယောက်ကိုပေးမပေးလို့ရှိရင်သူကံဖို့ကြိုးစားတယ်ဒီ position များတဲ့အခါမှာဆွန်ရဲ့လုတ်ကွက်တော်တော်လေးနေလာတယ်အဲ့ချိန်ထဲမှာဆွန်ကိုယ်တိုင်ကဂိမ်းနဲ့အတွဲမမိသူကလည်းရတဲ့အခွင့်အရေးအချို့ကိုအသုံးမချနိုင် decision ပိုင်းမှာမှားတယ်တချို့ပိုင်းတွေမှာသူကံစရာရှိရင်ကံရမှာတချို့ပိုင်းတွေမှာပေးစရာရှိရင်ပေးရမှာဒီလို position မျိုးတွေဒီတိုင်ပင်အောက်နေတယ်ဗျာအခုဘာဖြစ်လဲဆိုတော့အကျိုးဆက်အနေနဲ့Richarlison ရောက်လာတဲ့အတွေ့အကြုံ Tottenham ကမိနစ်80လောက်ဆို Antonio Conte ကဆွန်းကိုထုတ်ပြီး Richarlison ကိုလဲပြီးဆွန်းကိုထုတ်ပြီး Richarlison တပွဲတော့ပြဿနာမရှိဘူးနှစ်ပွဲပြဿနာမရှိဘူးပွဲတိုင်းမှာမိနစ်80ကျရင်ငါလဲခံရပါမယ်ဆိုတဲ့စိတ်ခံစားမှု under pressure ဖြစ်လာတယ်အဲ့အတွက်ကြောင့်မဖြစ်လဲဆိုဆွန်းကပထမပိုင်းမှာငါအတွက်ကလွတ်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 ရှားခွင့်ရတာကပထမပိုင်းလိုပဲသူကခံစားတယ်ဒုတိယပိုင်းမိနစ်60ရောက်တာနဲ့ငါဘယ်ချိန်လဲခံရတော့မလဲငါ under perform ဖြစ်နေကြတာကဘယ်တော့လဲခံရတော့ပါမလဲဆိုတဲ့ခံစားမှုဟာဆွန်းအတွက်အများကြီးပြောင်းလဲသွားတယ်အဲ့အတွက်ကြောင့်ပဲ Tottenham ရဲ့တိုက်စစ်မှာဆွန်းကလုံးဝကိုအာမကူအောင်အာမကူရတဲ့ပုံစံဖြစ်လာတယ်ဗျာအခု sofa ကထားပြီးလားဆိုတော့ Richarlison ဝင်လာတဲ့အခါမှာ Tottenham ကပို့ပြီးတော့တိုက်စစ်ကပို့ impact ဖြစ်တယ်ပို့ပြီးတော့ threat လုပ်တယ်ဥပမာ Richarlison ဆိုရင်သူဝင်တာပြီးတဲ့ချိန်မှာပဲအဆင့်နှစ်ချိန်ရထားတယ်ဂိမ်းကိုရသွားတဲ့ဂိုးကိုလည်းသူပဲဖန်တီးပေးတယ်ဒါပေမဲ့ပြောချင်တာကအခု Richarlison ကတော့သူဝင်လာတဲ့အပိုင်းလေးတွေမှာသူတာဝန်ချေပေမဲ့အဓိက Tottenham ရဲ့ twin goal အများစုရဲ့ဂိမ်းနဲ့အတူ twin goal share တယ်ဗျာဂိမ်းကိုသွင်းရင်ဆွန်းက၄ကိုသွင်းသွင်းမယ်တခါကျရင်ဆွန်းကပူများရင်များမယ်အခုဘာဖြစ်လဲဆိုဆွန်းရှီကသွင်းကိုတွေအကုန်ပျောက်သွားတယ်ဟိုစပါကကစားပုံကောင်းတာတော့မဟုတ်ဘူး struggle ဖြစ်တယ်ဒါပေမဲ့ဂိုးသွင်းတေချာတယ်အေရီယာဘောက်စ်တဲကိုရောက်ရင်အခြားအသင်းတွေထပ်ပူပြီးတော့တိကျတေချာဥပမာ Chelsea နဲ့ပွဲကိုပဲကြီးကြီးသူတို့ struggle ဖြစ်တယ်နောက်ဆုံးဂိုးရသွားတယ် Northern Forest ပွဲမှာလည်းသူတို့ struggle ဖြစ်တယ်ဥဆောင်ဂိုးရတယ်ခြေပါကိုမပေးရအောင်အချိန်ချင်းသူတို့တောင်းခံပြီးကစားရတယ်ဒီချားထဲမှာမှ Richarlison ဝင်လာလို့ဂိုးရသွားတယ်ဒါပေမဲ့ Tottenham ကအခု Richarlison ကိုအဲ့ဒီပွဲမှာလည်းလဲလိုက်တဲ့အခါမှာ Son ကတော်တော်ကို unhappy ဖြစ်ဘူး happy မဖြစ်ဘူးဗျာဒါတော်တော်လေးကိုစိတ်မကောင်းစိတ်မကောင်းဆိုတော့စိတ်ပြက်တာဗောလေသူလဲခံလိုက်ရတယ်တော့အရန်ကုန်ပါပါသူတော်တော်လေးပြောလာတယ်ဗျာဒါကိုကြည့်ချင်းအပြင် Tottenham မှာ Son ရဲ့အနာဂတ်အပေါ်ကိုမေးခွန်းထုတ်စရာဖြစ်လာတယ်အဓိကတော့ Son တယောက်ဒီလို position မျိုးကိုရေရှည်ကြုံတွေ့ရမယ်ဆိုရင်ဒါဆွန်းနေနဲ့ happy မဖြစ်လာရှိ Tottenham ကစက်ကစားဘူးတို့ Tottenham နဲ့တခုခုစဉ်းစားတာတို့ဘာလို့ဆိုတော့ကစားမတယောက်ကလည်းဗျာကိုခြေစွမ်းမပြနိုင်တဲ့အခါ under pressure ဖြစ်လာတဲ့အခါမှာကိုနောက်ကကစားမကဝင်လာတိုင်းတခုခုလုံးပြတဲ့အခါမှာသူ့အနေနဲ့ pressure ဖြစ်နေတယ်နောက်နေ့သူပွဲထွက်ကစားကွင်းရမှတေးကြပဲမဲ့ငါဘယ်တော့ချင်းဘယ်ခါမှထုတ်ခံရမယ်ဘယ်ခါမှလဲခံရမယ်နောက်ပွဲတွေမှာငါ guarantee ပါပါမလားဆိုတဲ့အချက်သူကိုယ်တိုင်ကလည်း under performance ဖြစ်နေတာပေါ့လေဆိုတော့ဒီချက်ကဒါ Tottenham ကျွန်တော်တွားတွေ့ရတဲ့အဓိက issue ပေါ့ဆိုတော့ Richarlison ကိုခေါ်လိုက်တာက Tottenham တွေကောင်းမှုနဲ့ခေါ်ယူမှုလို့ပြောပေမဲ့တစ်ဖက်မှာသူတို့ရဲ့ twin goal တွေအားလုံးရဲ့အဓိက threat ဖြစ်တဲ့ Son ကtwin goal တွေပျောက်သွားတာ Son under pressure ဖြစ်တာ Son twin goal မရတော့တာနောက် Son နဲ့ Kane ရဲ့ combination ပျောက်သွားတာဒီချက်တွေက Tottenham တွေအများကြီး
ပြန်ပြီးတော့တစ်ဖက်ကပြန်မရတဲ့အချက်ပေါ့လေပြန်ရတာတော့ Richardson ကမိနစ်80လောက်မှာဝင်လို့ရှိရင် energy အပြည့်နဲ့ပြိုင်ဘက်ခံစစ်ကိုချိန်ချင်းဒုက္ခပေးတဲ့သူဖြစ်တဲ့ Tuas Spurs ဘက်ကပို့ပြီးတော့သူ့ကြောင့် space တွေပူရလာနေတယ်ဒါပေမဲ့အခုလောလောဆယ်မှာတော့ happy မဖြစ်တာတော့ဆုံးဖြစ်ပြီးတော့နီးပြားတော့ game ကိုလုံးဝမထုတ်ဘူး game မှ game ဖြစ်တဲ့အခါဆုံးတွက်ကနည်းနည်းလေးတော့စိတ်ပြက်စရာဖြစ်တာပေါ့လေအခုကစားခဲ့တဲ့ပွဲတွေကိုကြည့်ရင်ပေါ့ဆိုတော့ပြိတတ်တွေနေနဲ့ Hurricane ရဲ့အနေထားကတော့ AC ဖြစ်ပေမဲ့ဆုံးရဲ့အနေထားပေါ့ဘယ်လိုမြင်လဲ Richarlison ဝင်လာတဲ့အခါမှာသူ performance ပြတာကရောဆုံးတွက်နေရာလူရတော့မယ့်အခြေအနေလား Spurs ပြိတတ်တွေတော့မှစပြီးတော့ think about ဖြစ်လာတာကဆုံးကိုထုတ်ပြီးတော့ Richarlison ကိုပွဲအစမှာသုံးသင့်တယ်ဆိုပြီးတော့ဒူလောဒူလောမေးခွန်းတွေတောင်စထွက်လာတော့ဒါပြည်သက်တွေနေလည်းဘလို့မြင်ကြလဲကိုယ့်ရဲ့အမြင်လေးတကူကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါဆုံးရဲ့အနာကတ်ဆုံးထော့နာမာရောအရေးပါမှုပိုင်းအများကြီးကြာဆင်းသွားပြီလားသူဘလောက်ထိ under pressure ဖြစ်နေလဲကိုယ့်ရဲ့အမြင်လေးတကူကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်